လာမယ့်2028ခုနှစ်ကောက်ပွဲမှာတနင်္ဂနွေတိုင်းတာနယ်မဲဆန္ဒနယ်ဒုတိယအများဆုံးဝင်ပြိုင်မဲ့နင်းစီပါတီဥက္ကဋ္ဌရဲ့အကြောင်းကိုလုံချုံရင်အဖွဲ့အစည်းတွေကလိုအပ်တဲ့စုံစမ်းစစ်ဆေးမှုတွေလုပ်ဆောင်နေတယ်လို့နိုင်ငံတော်သမ္မတရုံးရဲ့ပြောခွင့်ရသူကပြောပါတယ်။နင်းစီပါတီဥက္ကဋ္ဌဟာ1998မှာသူ့ရဲ့မြန်မာကျောင်းဝင်ကုမ္ပဏီနဲ့ပတ်သက်ပြီးကုမ္ပဏီများအုပ်ဥပဒေချိ
ကျွန်တော်တို့ရဲ့ဒီနေ့ထောင်ချပြီးထွက်ပြေးခဲ့သူဆိုတာပေါ်ပေါက်နေတော့တစုံတရာအေးအေးဖို့ရှိမရှိမြန်မာနိုင်ငံရဲ့မေးမြန်းမှုအပေါ်ဥစော်ထေးကသမရအင်တော်သတင်းတောက်တွေနဲ့ဖွဲ့ထားတဲ့ Facebook group ကနေတိစင်ပြန်လည်ဖြေကြားခဲ့တာပါမြန်မာနိုင်ငံရဲ့မေးခွန်းတွေထဲမှာဥကျော်မြင့်ဟာထောင်ပြေးဖြစ်နေပါရဲ့နဲ့ပြီးတော့ပြန်ရမှာနိုင်ငံတော်ကနေပြီးဘလို့သတ်မှတ်ချက်တွေနဲ့ညှိနှိုင်းလက်ခံခဲ့တာလဲအခုအချိန်မှာအေးအေးဖို့ရှိပါသလားဆိုတာပါဝင်ပါတယ်ဒါအပြင် တရုတ်နိုင်ငံကုလမတ်နဲ့ကနေဒါနိုင်ငံမှာနေထိုင်သွားလာခွင့်ကိစ္စထားတယ်ဆိုပြီးထွက်ပေါ်နေတဲ့သတင်းတွေအပေါ်မှာသမရယုံကမြန်မာနိုင်ငံကမေးမြန်းခဲ့တာဖြစ်ပါတယ်ဒီမေးခွန်းတွေအပေါ်ဥစော်ထေးပြန်ဖြေတာကမေးခွန်းပါချက်လာလို့နဲ့ဆက်လင်းပြီးသက်ဆိုင်ရာလုံခြုံရေးဖွဲ့စည်းရေးကလိုအပ်တဲ့စုံစမ်းစီစစ်မှုတွေဆောင်ရွက်လျက်ရှိပါတယ်ဟိုအာလာရလို့ရှိရင်ငါးညရာအတွင်းတည်
ဥကျော်မြင့်ဟာနိုင်ငံရေးပါတီဥက္ကဋ္ဌတယောက်အဖြစ်ပြည်တွင်းမှာနေထိုင်နိုင်ပေမဲ့သူ့ကြောင့်1900ကျပ်ပြီးဘဝပြတ်ခဲ့ရသူတွေလည်းရှိပါတယ်အဲ့ဒီတည်းကတူဦးဖြစ်တဲ့ထောင်ရာရှိဟောင်းဦးဝေကျန်းတစ်ဖြစ်လဲဆရာတော်ဦးအိမ်တော်ဘာသာပြောတာကမကျင်တော့ဘူးမကျင်တော့ဆေးကမကောင်းဆေးကမကောင်းဘာလို့လဲတွဲတွဲနေမရှိတာဟဲ့နော်လို့သူတကယ်ခံပြီးတယ်သူ့ကြောင့်လို့ဒီလိုခံစားရတာ
ဒီကဲတော့သူကလည်းဘယ်လိုပြောမလဲဟာတခါလေးစပော့ဆင်းမကောင်းဘူးသူကနိုင်ငံအကြီးကြီးဖျက်ခဲ့ရင်ဘယ်လိုလုပ်မလဲအဲဟာမှန်သလားငါတို့ကကြက်တော့တယ်ပြည်တံခံရရပြီဘဝနဲ့မင်းမဆက်ခံရရပြီနော်ဘယ်လိုတရားလဲအဲ့လိုငါတို့စိတ်မကောင်းဘူးဟာတလောက်ပါပဲနော်စိတ်မကောင်းကျွန်တော်မဘုံနင်းပေါ်မှာတော့အဲ့ဒီမှာကီချင်ကောကန်တော့ရေးထားပါတယ်ဦးဝေးကျန်းရဲ့ဘဝကိုပြက်စီခဲ့တဲ့ဦးကျော်မြင့
ထားတဲ့ထောက်မှတ်တန်းတစ်ခုအရာဦးကျော်မြင့်ဟာသူ့ရဲ့ကုမ္ပဏီကိုနာမည်ပြည့်စင်သွင်းခံရတဲ့ကိစ္စနဲ့ပတ်သက်ပြီးဗိုလ်ချုပ်မှုကြီးတန်းရွှေအပါအဝင်တက်မတော်ခေါင်းဆောင်နေစီကန့်ကွက်တဲ့သဘောဆောင်တဲ့စာတမ်းပေးပို့ခဲ့ပြီးနောက်မှာဖမ်းဆီးခံခဲ့ရတာပဲဖြစ်ပါတယ်။ဦးကျော်မြင့်ဟာနင်းစီပါတီကိုကနေဒါနိုင်ငံမှာနေထိုင်စဉ်2009ခုနှစ်ကလေးကထူထောင်ခဲ့တာဖြစ်ပါတ
်ခင်ဗျာ